82ခုနှစ်ကမွေးတယ်88ခုနှစ်ကအရေးခင်းငါဖေရလေတက်ကမင်းတို့လေအနာကောက်တင်တခါလည်းပြောမှာကွာဘုံမင်းတို့ဘဘကြီးတွေစစ်တက်တွေကိုလည်းပြောတယ်အများကြီးပဲဒါမှစစ်သားတော်သမီးငါလေတက်ကတမတော်မင်္ဂလာတုံလေတက်ကငါမွေးတဲ့အချိန်က88မှာရေးကင်းပြတဲ့နေဝဲအာနသိန်းနဲ့ငါသိတယ်နော်အပြဿနာတွေတက်ပြီးတော့မှအခုနောက်ဆုံးအခုမဲအားလာမဲအောင်လိုင်းမအေးလို့လည်းတဲ့ရောက်တဲ့အတီးအချက်အရင်ဘဝအချိန်တွေတော့စဉ်းစားကြည့်လိုက်တက်မတော်သည်တလက်မကျူးတော့မကောင်းမဲအောင်လိုင်းကအခုတလက်မဟုတ်တတော်တော့မကောက်ဘူးသူမိမကျူးခေါ်ပါလို့ဖျဲပြီးတော့တွင်းခံနေတာသူသမီးခင်တဲ့တမမပါသေးတယ်နော်အဲ့ဒီအတွက်ကြောင့်ဒါရီလာဒါရီအရင်ဘာငါတို့မြန်မာနိုင်ငံမြန်မာပြည်မြေပေါ်မြန်မာပြည်သားတွေမြန်မာနွယ်ဘွားတွေတိုင်းရင်းသားတွေပေါ်မှာပါအေဂျင့်တွေရင်ဖို့ပဲလို့လေမဲအွန်လိုင်းရဲ့ဘဝကိုစိတ်ဝင်စားဘူးတူကောဘဝလည်းစိတ်ဝင်စားဘူးအောင်ပြည်စုံဘဝလည်းစိတ်ဝင်စားခင်ဒီမင်းတက်မွန်လည်းစိတ်ဝင်စားဘူးနော်အချိန်က3မိနစ်ပဲရတာအခု1မိနစ်ကျော်နေထပ်ပြောမယ်အဲ့ဒီခေတ်စက်ကတိန်သွားတဲ့ဘိုးကျိုးစစ်နေတယ်မှာငါတို့နိုင်ငံကိုတလမလေးတောင်မှဂျင်းတဲလို့မရအောင်ကျူးကျော်လို့မရအောင်စစ်ဘိုးကျိုးတို့အုပ်ချုပ်ခဲ့တယ်အဲ့ဒီအခုမဲအောင်လိုင်းလက်ထက်မှာငါတို့နိုင်ငံကိုဂျင်းနေမွတ်တလင်တွေရောပရဲကောတွေရောဘာလဲစပလင်တွေရောအစုံထဲတာအဲ့ဒါမင်းတို့ကိုးကွယ်နေတဲ့ဘောမမဲအောင်လိုင်းကြီးဘာလဲတမတာကြီးတယ်ဟုတ်လားသူကယူတာဘာယူတာသူကတမတာယူတာမဟုတ်လားသူကတမတာတို့ခံယူတိုင်းတမတာကြီးလို့ခေါ်ကြမရှိဘူးတမတာ level ပဲလေသူစောက်စင်ကိုသူသိလို့တမတာကြီးလို့တရုတ်ပြည်ကိုခေါ်တာခွာမသေးတယ်နားလေလားခေါင်းလေးတော့ဘုရားကအားကြောင့်မလို့ပြောသွားတာကိုစက်သုံးမကြနဲ့ဟိုလူကိုမျက်နှာချိုသွေးရဒီလူကိုမျက်နှာချိုသွေးရဖေမာကုန်းဝေးရတယ်ဆိုတော့ပေါ့ပြောတာမလို့အညာသားတွေစောကားတာတော့ကွက်ရှိသေးရဲ့နော်ငါအချိန်က3မိနစ်ပဲရတာအခု2မိနစ်ကျော်နေပြီဆက်ပြောဦးမှာနောက်ဗီဒီယိုပိုင်းထပ်တက်လာမယ်လေတဲ့သားသမီးဟျာ80တက်ကမွေးထားတာငါဖေဘယ်တော့အလေဟွာပြင်ယူထားရဲဆိုတာကိုမလို့သိပြီနော်နားလည်ပြီနော်အေးဆက်ပြောမယ်စက်ခွက်ကိုအမှန်ပြောတာ YouTube ကနေထပ်ပြောတာ Facebook ကို TikTok ဒီစက်ခွက်ပဲ